ဆာလံချံအခန်းကြီး89ခုနှစ်အငယ်1မှ9ဘုံဗိမာန်တော်တိုက်မြစ်တီတန်ရှင်းသောတောင်ရိုးပေါ်မှာတည်လျက်ရှိ။ထာဝရဘုရားသည်ယာကုပ်၏နေရန်အပေါင်းတို့ထက်ဇီးအုံတကားတို့ကိုတာ၍နှစ်သက်တော်မူ၏။အိုဘုရားသခင်၏မြို့တော်တင်းသည်ဘုံတရေကြီးလိမ့်မည်ဟုသောစကားကိုပြောထားလျက်ရှိ။ငါကိုတည်ကျွမ်းသောသူတို့တွင်ရာခတ်မြို့နှင့်ဘာဘူးလိုမြို့ကိုငါမှတ်ထားမည်။ဖိလိတိပြည်တုရုပြည်ကုရှပြည်တို့ကိုလည်းကြည့်ကြလောဤမိသောပြည်သားသည်မြို့တော်၌ဖွားမြင်သောသူဖြစ်၏ဇီးအုံမြို့ကိုလည်းလူအမျိုးမျိုးတို့သည်ထိုမြို့၌ဖွားမြင်ကြသည်အမြင့်ဆုံးသောဘုရားသည်ထိုမြို့ကိုကိုရော်တိုင်မြင်းမြန်စေတော်မူပြီဟုပြောဆိုကြလိမ့်မည်ဒါဝရဘုရားသည်လူမျိုးတို့ကိုစင်ရင်ယူတော်မူသောအခါဤမိသောအမျိုးသည်မြို့တော်၌ဖွားမြင်သောအမျိုးဖြစ်သည်ဟုမတော်မူမီတည်ချင်းတယ်နှင့်ပွဲသဖြင့်ခံတော်သူအဆရှိသောငါဤပျော်မွေ့ခြင်းအကြောင်းရှိသမျှတို့သည်တင်၌ရှိကြသည်